ပြင်သစ်လက်ဝဲစဉ်ဖြစ်တဲ့ရွေးချယ်ခံခဲ့ရတဲ့မာတီတာအီကီတီကီကိုကြော်ပြီးနေရာရနိုင်မလားခရစ္စပယ်လိစ်အသင်းမှာမျက်စိကြားလောက်ရှာခြေစွမ်းပြနေတဲ့အသက်28နှစ်ရွယ်ပြင်သစ်သားမာတီတာအတွက်တော့ကစားမပွဲမှာပထမဆုံးကြိမ်ဖြစ်လက်ဝဲစဉ်အသင်းရဲ့လူစင်းထဲမှာရွေးချယ်ခြင်းခံလိုက်ရပါတယ်မာတီတာဘယ်လစ်မှာပရီးမီးယားလိသွင်းဂိုးပေါင်း40လောက်ထိသွင်းထားနိုင်တဲ့အထိကိုကြမ်းပြနိုင်တိုက်စမှုတယောက်ဖြစ်လို့ခုလိုပြင်သစ်လက်ဝဲစဉ်အသင်းမှာရွေးချယ်ခံလိုက်ရတာကသူနဲ့ထိုက်တန်ပါတယ်ငယ်စဉ်ကလေးကဘောလုံးဝါသနာပါခဲ့တဲ့မာတီတာဟာလိုင်ဝဲလူငယ်ကယ်မီမှာဘောလုံးတင်ခဲ့ပြီးတော့အသက်16နှစ်မှာလိုင်ဝဲစီနီယာအသင်းမှာပွဲထွက်ကစားခွင့်ရခဲ့ပါတယ်ဒါပေမဲ့ပုံမှန်ကစားခွင့်များခဲ့တာကြောင့်2019မှာလီဂူ2ကလပ်အသင်းတင်းစီကိုအငှားထွက်ပြီးတော့ကစားခဲ့ပါတယ်အဲ့မှာသူက62ဂိုးသွင်းပြီးတော့ထိပ်တန်းတိုက်စမှုတယောက်ဖြစ်လာနိုင်ကြောင်းပြသနိုင်ခဲ့ပါတယ်မာတီတာ2018မှာမိုနာကိုပြောင်းသွားပြီးတော့ခြေသွမ်းများကစားနိုင်ခဲ့သေးပေမဲ့မိုနာကိုရဲ့မတည်ငြိမ်မှုတွေကြောင့်ရေဂျာမြန်နူယာကိုပြောင်းရွှေ့ခဲ့ရပြီးခရစ္စပယ်လိစ်အသင်းထံကိုရောက်ရှိလာခဲ့တာပါမာတီတာဘယ်လစ်ကိုပေါင်15တန်းနဲ့ရောက်ရှိလာခဲ့တာဖြစ်ပြီးတော့သူ့ကိုပေးချေခဲ့ရတဲ့ပြောင်းရွှေ့ခြင်းထက်မကပြန်ပြီးတော့ပေးဆက်နေပါတယ်2024မှာဂလက်စတာနီးပြလက်အောက်မှာမာတီတာဟာဘယ်လစ်ရဲ့အဓိကတိုက်ဆုံဖြစ်တဲ့ရပ်တည်ခွင့်ရရှိလာပါတယ်ဂလက်စတာနီးပြဟာကမာတီတာအရှိန်နဲ့ဂိုးသွင်းစွမ်းအင်ကိုအပြည့်အဝအသုံးချနိုင်ခဲ့ပါတယ်2024-25ရာသီမှာမာတီတာကပရီးမီးယားလိမှာသွင်းဂိုး20ဂိုးနဲ့ဖန်တီမှု10ကြိမ်ထက်မနည်းရရှိခဲ့ပါတယ်သူရဲ့သွင်းဂိုးနှုန်းဟာပရီးမီးယားလိမှာထိပ်တန်း9ရောက်စီးနဲ့ဝင်နိုင်ခဲ့ပြီးတော့ဘယ်လစ်ရဲ့အောင်မြင်မှုတွေအဓိကကျခဲ့ပါတယ်ဂလက်စတာနီးပြလက်ထက်မှာဘယ်လစ်စာ FA ဖလားနဲ့ကွန်မြူနတီတိုင်းအောင်ပွဲတွေရရှိခဲ့ပါတယ်မာတီတာဒီဖလားပွဲတွေမှာအဓိကဂိုးသွင်းသူဖြစ်နေပါဝင်ခဲ့ပြီးတော့ဒူးသွင်း FA ဖလားမှာဘောလုံးပွဲလိုမျိုးဖိအားများတဲ့ပွဲတွေမှာအသင်းတို့အရေးပါတဲ့ဂိုးတွေကိုသွင်းပေးနိုင်ခဲ့တာပါအားလုံးပဲမင်္ဂလာပါခင်ဗျာ Wine Sport ကနေကြိုဆိုလိုက်ပါတယ်iBet ခွန်ရှိကိုနဲ့ 5 Mix ကစားလို့တယ်ဆိုရင်တော့ Viber နံပါတ်39 454 569 465ကိုဆက်သွယ်လိုက်ပါမာတီတာပြန်မြဂိုးသွင်းတော့တပွဲပြန်မြ3.65ကိုရှိပြီးတော့ခေါင်းနဲ့ဂိုးသွင်းနိုင်စွမ်းအချိန်နဲ့နေရာမှုမှာတော်လေးကောင်းမွန်ပါတယ်ဂိုးသွင်းနေမကပဲအသင်းပေါ်အတွက်ဖန်တီးပေးနိုင်မှုစွမ်းရည်လည်းရှိသလိုတောင်ပိုင်းကစားမှန်းနဲ့ချိတ်ဆက်ကစားပုံလည်းကောင်းပါတယ်ဖီအောင်မှာတင်းငင်းသွားကစားနိုင်ပြီးတော့ပွဲကိုအဆုံးဖြတ်ပေးနိုင်တဲ့ဂိုးတွေကိုလည်းသွင်းပေးနိုင်ခဲ့ပါတယ်မာတီတာပထမဆုံးပြင်သစ်လက်ဝဲစဉ်ကစားမပွားဟာပြင်သစ်နီးပြားကြီးတက်ချန်ကပြင်သစ်ရဲ့တိုက်စစ်ကိုပို့ပြီးတော့အားကောင်းစေမယ်လို့ယူဆချက်နဲ့ရွေးချယ်ခဲ့တာဖြစ်နိုင်ပါတယ်ပြင်သစ်အသင်းမှာအမ်ဘာပီလိုကျယ်ဝန်းနေရှိပြီးသားပါဒါပေမဲ့မာတီတာအမ်ဘာပီရဲ့အရှိန်နဲ့ဂရစ်မန်ဖန်တီးမှုကိုဖြည့်စွမ်းပေးနိုင်တဲ့တိုက်စစ်မှုဖြစ်နေပါဝင်နိုင်ပါတယ်သူ့ရဲ့ဂိုးသွင်းနိုင်စွမ်းနဲ့အမြင်ပေါ်ကောင်းမှုကဂျရူးနောက်ပိုင်းပြင်သစ်ရဲ့တိုက်စစ်ပိုင်းပုံမကွဲပြားစေနိုင်ပါတယ်မာတီတာတိုက်စစ်မှုတွေမှာကပဲကွင်းလယ်တိုက်စစ်နဲ့တောင်ပိုင်းကစားမဖြစ်လေကစားနိုင်သူဖြစ်ပါတယ်ဒါကြောင့်တက်ချန်အနေနဲ့ဒီပြွာပြောင်းလဲတွေပြုလုပ်ရမှာပို့ပြီးတော့တရားမှုရှိနိုင်မှာဖြစ်ပါတယ်မာတီတာအသက်28နှစ်ရွယ်ရှိဖြစ်လို့သူ့ရဲ့ကစားမဘွားအကောင်းဆုံးချိန်ကိုဖြတ်တန်းနေရလို့လည်းပြောနိုင်ပါတယ်ဘယ်လစ်မှာပြသခဲ့တဲ့ခြေစွမ်းတိုင်းသာပြင်သစ်သင်းမှာဆက်လက်ပြီးတော့ထိန်းသိမ်းနိုင်ခဲ့မယ်ဆိုလို့ရှိရင်မာတီတာကလာမယ့်2026ကမ္ဘာဖလားမှာပြင်သစ်ရဲ့အဓိကကစားမဖြစ်လာနိုင်ပါတယ်ဒီခုံမှုကသူ့ကိုနိုင်ငံတကာပြိုင်ပွဲတွေမှာသူ့ရဲ့အနေထားကိုစမ်းသပ်နိုင်မဲ့အခွင့်အရေးလည်းဖြစ်လို့အမိရအသုံးချနိုင်မှုလိုပါတယ်ဘာလို့လဲဆိုပြင်သစ်မှာထိပ်တန်းတိုက်စစ်မှုတွေကရိုက်တက်လို့မကုန်နိုင်အောင်ရှိနေတဲ့အကြောင်းဖြစ်ပါတယ်ဘာပြောမာတီတာကသူ့အတွက်ရရှိလာမဲ့အခွင့်အရေးအနည်းငယ်လောက်ကိုပဲဖြစ်ဖြစ်အမိရကင်ဆုံးနိုင်မဲ့ကစားမမျိုးပါပြင်သစ်သားတွေအတော်လေးစိတ်သက်ကြံ့ခိုင်ကြပါတယ်ဒါကြောင့်လဲဘောမဆန်ကမယ်ရီနဲ့ဆက်စကိုခေါ်မဲ့စာပြောင်းရွှေ့ကြည့်လဲပူတက်တာမဲ့ပရီးမီးယားလိမှာတက်တည်ပြပြီးသားဖြစ်တဲ့မာတီတာကိုခေါ်ယူခဲ့တယ်လို့ပြောခဲ့တာဖြစ်ပါလိမ့်မယ်မာတီတာတို့အမြင့်ပြန်ကီးကစပါပြီသူဘယ်လောက်ထိပြန်သားနိုင်မလဲဆိုတာစိတ်ဝင်စားစရာကောင်းနေကြတာလည်းဖြစ်ကြောင်းပါစုံနေကြည့်ပြအတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်